မင်္ဂလာပါရှင် CNN သတင်းဌာနရဲ့အောက်တိုဘာလ23ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ရခိုင်မျိုးသားပါတီ AMP ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေတတိပေးခဲ့တယ်လို့ AMP ဥက္ကဋ္ဌဦးတာထွန်းလာကပြောဆိုလိုက်တဲ့သတင်း။ရုရှားရဲ့မဟာမိတ်ဖြစ်တဲ့ဘယ်လာရုစ်ဟာယူကရိန်းစစ်ပွဲထဲပါဝင်လာဖို့နှိစက်လာနေတယ်ဆိုတဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ရခိုင်မျိုးသားပါတီ AMP ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေတတိပေးခဲ့တယ်လို့ AMP ဥက္ကဋ္ဌဦးတာထွန်းလာကပြောဆိုလိုက်တဲ့တင်ကိုတင်ဆက်ပေးပါမယ်ရှင်။လက်ရှိတည်ဆဲဥပဒေတွေကိုလိုက်နာဖို့ရခိုင်မျိုးသားပါတီ AMP ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကတတိပေးခဲ့တယ်လို့ AMP မှဥက္ကဋ္ဌဦးတာထွန်းလာက CNN တင်ဆက်ထားကိုပြောပါတယ်။ဒီကရက်စက်တင်ဘာ29ရက်ကမြန်မာတပ်မတော်နဲ့ရခိုင်တပ်တော်အေအေတို့တကြောပြန်တိုက်ပွဲကြောင့်တိတက်ခန့်လူထုတွေရဲ့အခက်အခဲနဲ့ပတ်သက်ပြီးထုတ်ပြန်ချက်တစောင်းကို AMP ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်ကမျှတမှုမရှိဘူးဆိုကာ UC ကခေါ်ယူတွေ့ဆုံပြီးဆွေးနွေးခဲ့တယ်လို့သိရပါတယ်။တွေ့ဆုံဆွေးနွေးရတော့အဓိကတော့ကျွန်တော်တို့ဒီစက်တင်ဘာ29ရက်နေ့ထုတ်ပြန်ခဲ့တဲ့ statement ကိုကြည့်ကြလေ။အဲ့ဒီအပေါ်မှာ UC ဘက်ကသူတို့အဲ့ဒီ statement ကိုသုံးသပ်တာမှာဒီနိုင်ငံရဲ့ပါတီများမဲ့ပုံနဲ့ဥပဒေကတချို့ပုံမှန်တွေနဲ့အဲ့ဒီပုံမှန်တွေကို something line up ဖို့တော့အနေပြကမှုတွေပြည်တယ်ဆိုပြီးသူတို့ကအဲ့လိုမင်းကရှင်းပြတယ်အဲပြီးရင်ဒီထုတ်ပြန်ချက်ပေါ်မှာအဲဒီတစ်ဖက်သက်ဆံမှုတွေရှိတယ်ဆိုတော့အမြင်လေးသူတို့ပြောတယ်အဲအဲ့ဒါကြောင့်အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်လို့နောက်နောက် statement တော့အဲ့လိုလို့အဲဒီလက်ရှိဖွင့်ပေါ်တဲ့ဥပဒေအပေါ်ဥပဒေနဲ့ဥပဒေတွေကိုအဲ line up ဖို့လိုအပ်တယ်အဲ့လိုအဲဥပဒေတွေကိုလက်နက်မှုမရှိဘဲဆန့်ကျင်တဲ့ပုံစံကို support ထုတ်ပြန်ချက်တွေကိုအမတို့ပြန်ပို့လို့ရတယ်ဆိုတော့ယူရီသာအမေကိုဒီလိုကအဲ့လိုသူအမေကိုဒီလိုပြောတယ်ဟိုလက်ရှိဒီဥပဒေလေးအပေါ်မှာလိုက်နာပို့လို့ရေဆိုတော့ကိစ္စဘုရားကဒီလိုပါကတော့ကျွန်တော်တို့အဲပါတီကိုအတိပြည်တယ်လို့ဟိုပါတီပြည်တဲ့ပုံစံမျိုးလေးရှိတယ်လို့ပြောလို့ရတယ်အဲကျွန်တော်တို့ကလည်းဟိုအဲ့အပေါ်မှာဘာပဲမို့ဒီပြည်ကျွန်တော်တို့ပြန်ပြီးကျွန်တော်တို့ပြန်ရွှေ့နေတာသူတို့ရွှေ့နေတင်ပြတာဖြစ်ပါတယ်အဲ့ဒီထုတ်ပြန်ချက်မှာရခိုင်ပြည်နယ်အတွင်းကကြေးရွာတွေကိုအကာအကွယ်ယူပြီးတိုက်ပွဲမဖော်ဆောင်ကြဖို့မြန်မာတပ်မတော်ကလက်နက်ကြီးပစ်ခတ်မှုကြောင့်အရတားထိခိုက်တေဆုံးမှုဒဏ်ရာရရှိမှုနဲ့လူနေအိမ်တွေပျက်စီးဆုံးကြုံမှုတို့အပေါ်ပြင်းပြင်းထန်ထန်ချုပ်ရကန့်ကွက်တယ်လို့ဖော်ပြထားပါတယ်ထို့အတူလူသားချင်းစာနာထောက်ထားမှုအကူအညီပေးနေကြတဲ့ INGO, NGO နဲ့ CSO တွေကိုပြည်ပင်ထားမှုကိုပြန်လည်ဖွင့်ပေးဖို့စစ်ပွဲ area စစ်ပွဲနဲ့မပတ်သက်တဲ့နေရာတွေအပါအဝင်မြို့နယ်တချို့ကိုဂုံးလန်းရေလန်းတွေကိုအင်္ဂါနဲ့မရှိပိတ်ဆို့ထားမှုဟာအဲ့ဒီဒေတာရှိဒေတာခန့်ပြည်သူလူမျိုးပေါင်းစုံရဲ့အသက်ရှင်နေထိုင်ရေးကိုချိန်ချောက်ချင်းဖြစ်တယ်လို့ရှုမြင်ကြောင်း AMP ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကျွန်တော်တို့ကလေဒီပေါ်တော့ထုတ်ပြန်ကြတာကလက်ရှိခံပြနေမှာဒီဖြစ်တဲ့နေတဲ့ဒီစကြောတဲ့စပွတ်မှာဒီလူတွေခြေခိုက်နိုင်တာမျိုးရှိနေတယ်အဲ့ဒါဒီလူတွေဟိုခံကြနေရတဲ့အခြေအနေတွေမြားလေရှိနေတယ်အဲ့ဒါမှကျွန်တော်တို့ပါတီအနေနဲ့ဒီလူတွေအတွက်နိုင်ငံအတွက်ထူးထူးတဲ့ပါတီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကလည်းကျွန်တော်တို့အဲ့ဒီကျွန်တော်တို့ကအဲ့ဒီထုတ်ဖို့ပြောချက်ပေါ်ပါဝင်ရှိလို့ယူဆတဲ့ယူလေးယူကြည့်တယ်အဲ့ဒါကြောင့်အဲ့ဒါကြောင့်ဒါဒီလူတွေအတွက်ကျွန်တော်တို့ဟိုယူရီတို့ပြည်သူတွေတိကနဲ့လည်းပဲယူရီတို့အဲ့ဒါကိုထုတ်ပြန်ပြောချက်ပေါ်လွယ်တယ်ကတော့ဒီလိုလေဒီလိုရှာလို့ကျွန်တော်တို့ထုတ်ပြန်မှဖြစ်တယ်အဲဒါကြောင့်အဲ့ဒီအပေါ်မှာတော့ဟိုတဖော်တော့အမျိုးကိုယ်လေးမှုရှင်းနေတယ်ဒါကျွန်တော်ဘာလဲလိုအပ်ချက်ရှိလို့ကျွန်တော်တို့ထုတ်ပြန်တာဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြန်ချင်းပြတယ်ရခိုင်ပြည်နယ်မှာ UNAA နဲ့တပ်မတော်တို့နနစ်နိပါရန်နာထားတဲ့တိုက်ပွဲဟာပြီးခဲ့တဲ့ဩဂုတ်လအတွင်းကစတင်ကတကြောပြန်ဖြစ်ပွားနေပါတယ်အဲ့ဒီတိုက်ပွဲတွေကြောင့်ဩဂုတ်လနဲ့စတင်ဘာလအတွင်းမှာတိုက်ပွဲရှောင်လူဦးရေ 6,000 ကျော်တိုးလာတယ်လို့ AA ကထုတ်ပြန်ထားပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ထိုင်းအနာပိုင်များမှထုတ်ပေးထားတဲ့ဖက်ပန်းရောင်ကကင်ဆောင်ထားတဲ့မြန်မာရွှေ့ပြောင်းလုတ်သားတွေအတွက်တတိခံလက်မှတ်ထုတ်ပေးဖို့မြန်မာနိုင်ငံလုတ်တမညွန်ကြားရေးဦးစီးဌာနတို့ထိုင်းဘက်မှကန့်လန့်ထားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ကြအောင်ပါရှင်။ထိုင်းအနာပိုင်ကထုတ်ပေးထားတဲ့ဖက်ပန်းရောင်ကယာယီနေထိုင်အလုပ်လုပ်ကင်ခွင့်လက်မှတ်ကင်ဆောင်ထားတဲ့မြန်မာရွှေ့ပြောင်းလုတ်သားတွေအတွက်တတိခံလက်မှတ် Certificate of Identity CI ထုတ်ပေးဖို့ထိုင်းအစိုးရကမြန်မာနိုင်ငံအလုပ်သမားညွှန်ကြားရေးဦးစီးဌာနကိုကန့်လန့်ထားတယ်လို့သိရပါဗျ။နှစ်နိုင်ငံကသက်ဆိုင်ရာအလုပ်သမားဝင်ကြီးဌာနတို့ထိုင်းနိုင်ငံဘန်ကောက်မြို့မှာအောက်တိုဘာ6ရက်နေ့ကတွေ့ဆုံဆွေးနွေးကြစဉ်အခုလိုမျိုးထိုင်းဘက်ကနေကန့်လန့်လာတာဖြစ်တယ်လို့အလုပ်သမားညွှန်ကြားမှုဦးစီးဌာနရွှေပြောင်းလုပ်သားဌာနခွဲမှညွှန်ကြားရေးမှူးဦးသူရင်လင်းက CNN သတင်းဌာနကိုပြောပါဗျ။ထိုင်းအစိုးရကတော့ကျွန်တော်ဒီပါသူတို့နိုင်ငံမှာရောက်နေတဲ့တရားမဝင်ဒီရောက်ရှိနေတဲ့လုပ်သားတွေပေါ့နော်။ဒီကတော့မြန်မာလားကမ္ဘောဒီးယားသုံးနိုင်ငံရှိတာပေါ့။
သုံးနိုင်ငံရဲ့ EA ဒုသားရေးနဲ့ပတ်သက်ပြီးတော့မှဒီ2020တုန်းကတော့သူကဟို2020ဝန်တစ်ချိန်ပေါ့2029ရဲ့ဆန္ဒ2020ဝန်တစ်ချိန်ထုတ်ပြီးတာပေါ့နော်ပြီး2021ဘုံဝန်လည်းတစ်ချိန်ကျွန်တော်တို့ဒီပန်းအောင်ကပ်ပေါ့ပြီး2021မှာလက်ရှိတည်းထုတ်ပြီးနေတာပေါ့နော်ပန်းအောင်ကပ်ဆိုတော့ယာယီနေထိုင်လုပ်ကိုင်ခွင့်ဆိုတော့ထိုင်းနိုင်ငံပန်းအောင်ကပ်ဒီဟိုလက်ရှိရောထုတ်ပြီးနေအဲ့ထုတ်ပြီးတဲ့လူသမားမျိုးကကျွန်တော်တို့နိုင်ငံမှာနေပြီးတော့မှပြန်ပြီးတော့မှမီဒီယာမှာပြောင်းတတိကလည်းပဲပေါ့နော် CI ထုတ်ပြီးဖို့ဆိုပြီးတော့ကန့်လန့်လာတာပေါ့လက်ရှိတော့သူတို့ပထမကျွန်တော်စီကိုတောင်းကန့်လန့်လာတော့2021ဝန်ထုတ်ပြီးတော့လည်းပန်းအောင်ကပ်တွေကို CI ထုတ်ပြီးဖို့ဆိုပြီးတော့ပထမဆုံးကန့်လန့်လာတာပေါ့လည်းကန့်လန့်တဲ့ဟာပဲဟိုကျွန်တော်တို့ကနဦးထုတ်ပြီးပြီးတော့ဟိုကနဦးထုတ်ပြီးဖို့ကျွန်တော်တို့ပြင်ဆင်ဆောင်နေရပေါ့နော်ပန်းအောင်ကပ်ကသူတို့ဟို KI တွဲမှာပဲနေထိုင်လုပ်ကံဝင်ရတာပေါ့နော်ဒီ CI ကတော့ကျွန်တော်တို့ကတော့ဒီထိုင်းနိုင်ငံထဲမှာလူလက်စားတော်လာတာလက်ရှိမှာတတိကံလက်မှတ် CI စာအုပ်ရဲ့တက်တန်းဟာ၄နှစ်ရှိပြီးအဲ့ဒီစာအုပ်ထုတ်ပြီးမဲ့အချိန်ကာလကိုတော့ညှိနှိုင်းဆောင်ရွက်နေဆဲဖြစ်က CI စာအုပ်ကန်ဆောင်ထားပြီးသားမြန်မာရွှေပြောင်းလှုပ်သားတွေကိုတက်တန်းတိုးဖို့အတွက်တက်တန်းတိုးစကန်တွေဖွင့်လှစ်ကလှုပ်ဆောင်လျက်ရှိပါတယ်။ထိုင်းရောက်ထောက်ထားမဲ့မြန်မာရွှေပြောင်းလှုပ်သားတွေဟာဗပန်းရောက်ကလှုပ်တဲ့အခါမှာကုန်ကြစီအများအပြားကြက်ခံပြီးတော့ပြုလုပ်ခဲ့ရသလိုအခု CI စာအုပ်လှုပ်ဆောင်တဲ့အခါမှာလည်းကုန်ကြစီဟာဗတ်တောင်းကျော်ကုန်ကြတယ်လို့ထိုင်းရောက်မြန်မာရွှေပြောင်းအလုပ်သမားအရင်ဆောင်ရွက်နေတဲ့ကိုသားကြီးက CNI သတင်းဌာနကိုပြောပါတယ်ထိုင်းကဒီသူတို့ကဒီဗတ်ပန်းရောက်ကဲလို့ခေါ်တဲ့ယာယီလူသမားလက်မှတ်ပေါ့ဗျာဒါတွေကိုသူတို့ထုတ်ပေးလိုက်ပြီဒီလက်မှတ်တစ်ခုကိုလုပ်တဲ့အချိန်မှာလည်းမြန်မာရွှေပြောင်းလူသမားတွေကလူတစ်ယောက်ကိုဗတ်15,000ကနေ18,000အထိကုန်တယ်ဟလာ CI စာအုပ်က password မဟုတ်ဘူး password မဟုတ်တဲ့ယာယီလူသမားအဲ့ဒီအတွက်အထောက်အထားတစ်ခုဖြစ်စီမဲ့လို့ဟိုအဖြစ်တဲ့အတွက်ပေါ့နော်အထောက်အထားတစ်ခုဖြစ်တဲ့အတွက်ဒါဘတ်တောင်မကျော်ဖြစ်ဘူးပေါ့ဒီစာအုပ်တုပ်ကိုတထောင်နဲ့မရပဲနဲ့တထောင်ကျော်ထိလောက်ရတယ်ဆိုတာကဒါလုံးဝမဖြစ်တဲ့ကိစ္စဗျာတချို့ညကျတော့လေ CI လုံးချင်ပေမဲ့လည်းငယ်ကြီးတစ်ခုနဲ့တစ်ခုကိုကျော်လွန်ပြီးတွားရတယ်မှာကုန်ရစီပြည်များလို့မလုပ်ဘူးပေါ့နောက်တစ်ခုဒီ CI စခန်းမှာတာဝန်ကျတဲ့သူတွေကလည်းသူတို့ရဲ့လုံခြုံရေးအရာသူတို့ဟာဟိုသူတို့အတွက်လုံးဝဆစ်ဖြစ်မယ်ဆိုတဲ့နေရာမျိုးလောက်ကိုပဲနော်တိကြမယ်ဆိုတဲ့နေရာမျိုးလောက်ကိုပဲ CI စခန်းကြီးဖွင့်လာလို့တွေ့ရတယ်လေ။ဒါကြောင့် CI စခန်းကြီးကနည်းတယ်လို့ပြောလို့ရတာပေါ့ဗျာ။ဒါကြောင့်ပပန်းရောက်ကပြုတ်လောက်ထားတဲ့မြန်မာရွှေပြောင်းလှုပ်သားတွေကို CI စာအုပ်ထုတ်ပေးတဲ့အခါမှာစခန်းအများပြဖွင့်လှစ်ပြီးလှုပ်ဆောင်ပေးတဲ့ကြောင်းဒါမှသာမြန်မာရွှေပြောင်းလှုပ်သားအများအပြား CI စာအုပ်ရရှိကြမှာဖြစ်ကြောင်းမြန်မာရွှေပြောင်းအလုပ်သမားအရေးဆောင်ရွက်နေသူတွေကပြောပါရယ်။လက်ရှိမှာတော့ထိုင်းနိုင်ငံကိုရောက်ရှိနေတဲ့မြန်မာရွှေပြောင်းလှုပ်သားတွေဟာတန်းတဲ့ချီရှိပြီးအဲ့ဒီအထက်မှာတရားမဝင်အထောက်ထားမဲ့လုပ်ကိုင်နေသူတွေအများအပြားရှိကြောင်းလည်းသိရပါရယ်။အဲ့ဒီရွှေပြောင်းလှုပ်သားတွေထဲကမှထိုင်းအာဏာပိုင်တွေကပပန်းရောင်ကဲယာယီနေထိုင်အလုပ်လုပ်ကိုင်ခွင့်လက်မှတ်ထုတ်ပေးလျက်ရှိရာပပန်းရောင်ကဲလှုပ်ထားသူမြန်မာရွှေပြောင်းလှုပ်သားဦးရေဟာ၄သိန်းကျော်ရှိပြီဖြစ်ကြောင်းလည်းသိရပါဗျ။ရခိုင်ပြည်နယ်မှာစံပါဝင်စံတန်ချိန်နဲ့သိန်းကိုဘင်္ဂလားဒေ့ရှ်တို့ပေးပို့သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုရခိုင်ပြည်နယ်ကနေစံတန်ချိန်2500ပါဝင်စံတန်ချိန်2သိန်းတင်ပို့ဖို့မြန်မာနိုင်ငံစံစဘာတင်းချုပ်ကဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။အခုနှစ်မှာရခိုင်ပြည်နယ်ရဲ့စံထွက်ရှိမှုကရခိုင်ပြည်နယ်အတွင်းစားသောက်မှုလိုအပ်ချက်ထက်လျော့ကျနေတာကြောင့်ဒေသတွင်းစားသောက်မှုဖူလုံမှုအနေထားရှိမရှိဆိုတဲ့စစ်တမ်းကိုလေ့လာဖို့လိုအပ်တယ်လို့ရခိုင်ပြည်နယ်လုံးဆိုင်ရာတောင်သူလယ်ထမတမကဥက္ကဋ္ဌဦးကျော်စံကစီရနိုင်တဲ့တဲ့နာကိုပြောပါရယ်။ပုံမှန်အားဖြင့်ကျွန်တော်တို့ခိုင်ဒေတာတစ်ခုလုံးဆိုရင်ကျွန်တော်စံတန်ရှင်5သိန်းလောက်လိုအပ်တယ်ပေါ့။ကျွန်တော်ဒီသာသနာ့ခေါ်လို့ပြောပြဆိုရင်စံရှင်5သိန်းလောက်လိုအပ်တယ်။ဒီနေ့မှာကျွန်တော်တို့စံရှင်5သိန်းကိုဟိုဒီအနေထားရှိပါမလားပေါ့နော်။အဲ့ဒါလေးကျွန်တော်ကဒီ CCM နဲ့တပေါ်လို့ရှိတယ်။ကျွန်တော်တို့ public loan နဲ့တပေါ်လို့ရှိနေတယ်ပေါ့နော်။ GTC ပုံမှန်စီစဉ်ရတော့နည်းနဲ့တပေါ်လို့ရှိတယ်။ဟိုမှာကျွန်တော်တို့ဒေတာမှာဘယ်လောက်ထိကျွန်တော်တို့ဒီစာသွင်းမှုပုံစံနဲ့အရင်ကရှိမှရှိဆိုတာလည်းကျွန်တော်တို့ဒီ data စစ်တမ်းတွေကိုဒီလိုထောက်ရှုရမယ်ချိန်တယ်လို့ကျွန်တော်ကသုံးသပ်တယ်ပေါ့နော်အဲ့လိုမထောက်ရှုပြင်းနဲ့ကျွန်တော်စံတန်ရှိပင်ကိုဒီကန်းကျွန်တော်2000ကြီးပို့မယ်ဆိုတာဖြစ်ပြင်းတလားပေါ့အဲ့ဒါကတော့ကျွန်တော်တို့အရှက်လက်တွေပေါ်မှာရှိခံပြီးတော့တူပြန်မှုတူပြန်ရဖို့သဘောလို့ရှိနေတယ်ပေါ့နော်မင်္ဂလာတိတ်ကိုတင်ဖို့မဲ့စံတန်ချိန်2သိန်းထဲမှာရခိုင်ပြည်နယ်ကနေစံတန်ချိန်2500ပါဝင်နေပြီအဲ့ဒီစံတွေကစစ်တွေကြောက်တော်နဲ့ပုံနှချိုးမျိုးနဲ့မှာရှိတဲ့စံဆက်တွေကနေထွက်ရှိတဲ့အရေးတွေးမြစ်စံတွေဖြစ်တယ်လို့သိရပါတယ်အဲ့ဒီလိုတင်ဖို့ရမှာစစ်တွေစိုက်ကန်းကတစ်ဆင့်မင်္ဂလာတိတ်ကိုတိုက်ရိုက်တင်ဖို့ဖို့စီစဉ်နေတယ်လို့မြန်မာနိုင်ငံစံစဘာကုန်တယ်များအတင်းအတွင်းရေးမှူးဦးအောင်မြင့်ကပြောပါတယ်哦哎都提那個地面綠化的邊哦設計那個呢突破哦我們都批評他的不定啊你大概怎麼去的都設計的大概怎麼去定的吧但也看一看沒補嘛也看一看沒補嘛啊都啊我設計的三個哦以三個定就搞去定的啊
ရခိုင်ပြည်နယ်ကနေထွက်ရှိတဲ့ဆန်စပါးတွေကဒေသတွင်းစားသတ်မှုဖူလုံရုံပဲရှိတဲ့အတွက်ပြည်ပကိုတင်ဖို့တာနဲ့တခြားတိုင်းဒေသကြီးနဲ့ပြည်နယ်တွေကိုရောင်းချမှုကိုမပြုလုပ်နိုင်ကြ။ရခိုင်ပြည်နယ်အတွင်းစားသတ်မှုဖူလုံဖို့အတွက်တခြားတိုင်းဒေသကြီးနဲ့ပြည်နယ်ထံကနေစံတွေပြန်လည်ဝယ်ယူနေရတယ်လို့ဆန်စပါးဆိုင်တောင်သူတွေထံကနေသိရပါဗျ။အခုရခိုင်ကနေထွက်ရှိတဲ့ဆန်ကိုဘင်္ဂလားဒေ့နိုင်ငံကိုတင်ဖို့ရမှာရခိုင်ပြည်နယ်ဆန်ဆက်လုပ်ငန်းရှင်များအတင်းရခိုင်ဆန်ကုန်တယ်များအတင်းနဲ့မြန်မာနိုင်ငံဆန်စပါးအတင်းချုပ်တို့ပူးပေါင်းဆောင်ရွက်တာဖြစ်ပါတယ်။ဘင်္ဂလားဒေ့ကိုစံတင်ဖို့မှာဆိုပေမဲ့လေပဲချိန်ကာလမှာပို့ဆောင်မှာကိုတော့မသိရသေးပါဘူးစီအန်အိုင်သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ရုရှားရဲ့မဟာမိတ်ဖြစ်တဲ့ဘယ်လာရုစ်ဟာယူကရိန်းစစ်ပွဲထဲပါဝင်လာဖို့နှိစက်လာနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်သတင်းပြည်စုံကိုကြည့်ရှုလိုက်ကြအောင်ပါရှင်ယူကရိန်းကိုကြွကြွဆင်းဆင်းနေတဲ့ရုရှားရဲ့မဟာမိတ်ဖြစ်တဲ့ဘယ်လာရုစ်ဟာယူကရိန်းစစ်ပွဲထဲပါဝင်လာဖို့နှိစက်လာနေကြောင်းရိုက်တာကရေးသားထားပါတယ်အခုတရင်ဘက်အတွင်းဘယ်လာရုစ်နိုင်ငံမှာစစ်ရေးလှုပ်ရှားမှုများကြေရိုက်ခတ်ခြင်းကိုယူကရိန်းနဲ့အနောက်အုပ်စုနိုင်ငံများကအာရုံစိုက်ခဲ့ကြပါတယ်။ယူကရိန်းမြေပေါ်မှာရုရှားရဲ့ကျူကျော်စစ်ကိုထောက်ခံအားပေးဖို့အတွက်ဘယ်လာရုစ်သမ္မတအလက်ဆန်ဒားလူကာရှန်ကိုအနေနဲ့၎င်းရဲ့စစ်တပ်အင်အားရုရှားပေါ်ဂရီကူဝတ်ပြည်လာမယ်အလားအလာရှိကြောင်းအရေးလက္ခဏာတည်းရဲ့ပြသလာတယ်လို့ရိုက်တာကရေးသားထားပါတယ်။လူကာရှန်ကိုဟာယူကရိန်းနဲ့ဆန်ဒီရုရှားတပ်ဖွဲ့များနဲ့တူဘယ်လာရုစ်တပ်များဖြန့်ကျက်ချထားရန်အမိန့်ပေးထားပြီးတိုက်ပွဲဝင်ရင်အသင့်ဖြစ်နေကြောင်းဘယ်လာရုစ်ကာဝေးဝင်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်။ယူကရိန်းနယ်စပ်မှာကီလိုမီတာ20 12မိုင်သာကွာဝေးတဲ့ရက်မြို့အနီးမှာဘယ်လာရုစ်ပြည်ရေးဝင်ကြီးဌာနကချေမုံရင်းဆိုင်ရာလက်နက်ကိုင်လေ့ကျင့်မှုများကိုအောက်တိုဘာ17ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ယူကရိန်းအရေးမှာဘယ်လာရုစ်ပါဝင်ပတ်သက်မှုပုံမှန်ပြီးတော့ထပ်တဲ့ဝင်လှုပ်ဆောင်လာမယ်ဆိုရင်အနောက်အုပ်စုရဲ့ပိတ်ဆို့အရေးယူခြင်းနဲ့ရင်ဆိုင်ရနိုင်ကြောင်းပြင်သစ်ကဘယ်လာရုစ်ကိုသတိပေးခဲ့ပါတယ်။တစ်ချိန်တည်းမှာပဲအဲ့ဒီနယ်စပ်အနီးမှာနိုင်ငံတကာလေးလာဆောင်ကြည့်ရင်မရှင်တို့ကိုဆစ်လွတ်ချထားဖို့စက်မှုထိပ်ပြီး G7 အုပ်စုဝင်9နိုင်ငံထံသို့ယူကရိန်းသမ္မတဗိုလိုဒီမီယာဇာလန်စကီကတောင်းဆိုခဲ့ပါတယ်။ယူကရိန်းကိုပြီးခဲ့တဲ့ဖေဖော်ဝါရီ24ရက်မှာရုရှားစတင်ကျူးကျော်စင်ကဘယ်လာရုစ်ဟာသူ့ရဲ့ပိုင်နက်ကိုလက်နက်ကြီးပစ်လို့ရေးအတွက်အသုံးပြုခွင့်ပေးခဲ့တော့လဲစစ်ပွဲထဲသို့ဓာတ်ရိုက်ပါဝင်ခဲ့ခြင်းမရှိပါဘူး။ရုရှားသမ္မတဗလာဒီမီယာပူတင်ကစစ်ပွဲထဲဝင်ဖို့တောင်းဆိုလာပါကလူကာရှန်ကိုအနေနဲ့ရွေးချယ်စရာမရှိကြအောင်ပြောကြားခဲ့ပြီးဖြစ်ပါတယ်။အခုအခါယူကရိန်းစစ်မြေပြင်မှာမော်စကိုဟာဇက်တိုက်ရှုံးနိမ့်မှုများကနေရုံထွက်နိုင်မှုအားယူနေရပြီးရုရှားစစ်ဗိုလ်ချုပ်များပေါ်မကြုံစပုလူမှုဝေဖန်မှုများရင်ဆိုင်နေရခြင်းလည်းဖြစ်ပါတယ်။ဒါပေမဲ့ဘယ်လာရုစီယာစစ်ပတ်မှုရှိလာမယ်ဆိုရင်စစ်ရေးအခြေအနေများစွာကွာခြားသွားလိမ့်မယ်လို့လည်းယူဆနေကြပါတယ်။နိုင်ငံတကာမဟာဗျူဟာလေးလာရေးတိုက်ပိုင်ရဲ့အဆိုအရဘယ်လာရုစ်နိုင်ငံဟာဆိုဗီယက်ပြည်ထောင်စုပြိုကွဲပြီးချိန်လွတ်လပ်ရေးရစဉ်ကတည်းကစစ်မတိုက်ခဲ့တာမှာနှစ်ပေါင်း30ကျော်ကြာခဲ့ပြီဖြစ်ကြောင်းလည်းသိရပါတယ်။သူတို့တကူတိုက်ကြရေးဆောင်ရင်အစမ်းတက်ခံနိုင်တယ်လက်နက်ကင်တပ်ဖွဲ့လို့အတိအကျပြောလို့မရပါဘူးဆိုပြီးစစ်ရေးလက်လက်တုံးတဲ့သူစာမီယာပူရီကပြောကြားခဲ့ပါတယ်သူဟာရုရှားနဲ့ယူကရိန်းစစ်ပွဲတို့တွားရလန်ဆောက်ကိုရေးသားပြစုခဲ့သူလည်းဖြစ်ပါတယ်နူကလီးယားလက်နက်တည်ဆောင်နိုင်တဲ့ခရုစ်တုံးကြီးကိုမြောက်ကိုရီးယားကစမ်းသပ်ပြစ်လွတ်ခဲ့တယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ရှင်နူကလီးယားလက်နက်တည်ဆောင်နိုင်တဲ့ခရုစ်တုံးကြီးကိုမြောက်ကိုရီးယားကစမ်းသပ်ပြစ်လွတ်ခဲ့ကြောင်းသိရပါတယ်အဆိုပါတာဝေးပြမဟာပြူဟာမြောက်ခရစ်တုံးကြီးနဲ့ဆင်ပြစ်လို့မှုကိုခေါင်းဆောင်ကင်ဂျွန်ဝမ်ကြီးကြက်ခဲ့ကြောင်းမြောက်ကိုရီးယားအစိုးရမီဒီယာကိုကူကားပြီးရိုက်တာကအောက်တိုဘာ17ရက်မှာသတင်းဖော်ပြထားပါတယ်။စစ်ဘက်ဆိုင်ရာယူနစ်များအတွက်နျူကလ িয়ার ဆွမ်းရည်နဲ့လက်နက်များရဲ့ဆွမ်းဆောင်ရည်ကိုအတိပြုဆန်တဲ့ဖို့ဒီတုံးကြီးနဲ့ဆင်ကိုပြစ်လွတ်ခဲ့ခြင်းဖြစ်ကြောင်းမြောက်ကိုရီးယားကပြောကြားခဲ့ပါတယ်။အောက်တိုဘာ12ရက်မှာဆန်နှပြစ်လွတ်ခဲ့ခြင်းလို့သိရပြီးဗျူဟာမြောက်နျူကလ িয়ার ဆက်ဆံရေးအတွက်ကိုရီးယားပြည်သူ့တပ်မတော်တုံးဆွဲမဲ့ခရစ်တုံးကြီးများရဲ့ခြေမုံရည်ဆွမ်းရည်ကိုမြင့်တက်ဖို့ရည်ရွယ်ကြောင်းမြောက်ကိုရီးယားမီဒီယာ KCNA ကထုတ်လွှင့်ခဲ့ပါတယ်။အခုစံသပ်ပြစ်လွတ်ခြင်းဟာမိမိရဲ့ရန်သူများကိုထတ်မှန်ပြီးအသည့်အလင်းသတိပေးချက်ဖြစ်ကြောင်းမြောက်ကိုရီးယားကအလေးပေးပြောကြားခဲ့ပါတယ်။မိမိတို့နိုင်ငံစစ်ရေးအကြက်သေးကိုအချိန်မရွေးပြတ်သားစွာဟန်သားနိုင်ရန်အတွက်ဂျီယာမြောက်နျူကလ িয়ার လက်နက်ကင်တပ်ဖွဲ့များရဲ့စစ်စင်ရေးနယ်ပယ်ကိုချဲ့ထွင်တင်ကြောင်းအဲဒါကြောင့်အခုစံသပ်ပြစ်လွတ်မှုနဲ့အစပြုခြင်းဖြစ်ကြောင်း KCNA ကသတင်းဆက်လက်ဖော်ပြထားပါတယ်။အောက်တိုဘာ10ရက်နေ့မှာကင်ဂျုံဝမ်ဟာအရင်သတင်းဘက်ကတောင်ကိုရီးယားနဲ့အမေရိကန်ပူးတွဲရေတပ်လေ့ကျင့်မှုကိုကန့်ကွက်တဲ့အနေနဲ့ဂျီဝါမြောက်နျူကလ িয়ার စစ်ရေးဆွမ်းရည်လေ့ကျင့်ရန်ညွှန်ကြားခဲ့ကြောင်း KCNA သတင်းရသိရပါတယ်။အောက်တိုဘာ12ရက်မှာစံသပ်ပြစ်လွတ်ခဲ့တဲ့ခရုစ်တုံးကြီးနှစ်ဆင့်ဟာစက္ကန့်ပေါင်း1234ကျောင်းလေထဲမှာပြန်တန်းခဲ့ပြီးကီလိုမီတာ2000မိုင်1140အကွာဝေးရှိပြင်းမှတ်ကိုတိကျစွာထိမှန်ခဲ့ပါတယ်။အဆိုပါဒုံးကြီးပြစ်လွတ်မှုနဲ့ပတ်သက်ပြီးရိုက်တာကသဘောထားမှတ်ချက်တောင်းခံခဲ့တော့လဲအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနမှပြောရေးဆိုခွင့်ရှိသူတို့ကငင်းဆိုခဲ့ပါတယ်။ဝါရှင်တန်ဟာမြောက်ကိုရီးယားရဲ့ချင်းကျောင်းမှုများကိုကင်ဆယ်ဖြစ်ခြင်းမို့မဟာမိတ်များမိတ်ဖက်နိုင်ငံများနဲ့အနီးကပ်ပူးပေါင်းဆောင်ရွက်သွားရေးအာရုံစိုက်ထားကြောင်းကိုသာ၎င်းကပြောကြားခဲ့ပါတယ်။မ
မြောက်ကိုရီးယားဗျူဟာမြောက်ခရုတုံးကြီးကို2022ခုနှစ်စက်တင်ဘာလမှာပထမဆုံးဆန္ဒခဲ့ရာသူစဉ်ကအဲ့ဒီတုံးကြီးကို၎င်းနိုင်ငံပထမဆုံးနျူကလ িয়ার လက်နက်လို့စည်ရည်လက်လက်တုံးသက်သူများကရှုမြင်ခဲ့ကြပါတယ်အမေရိကန်သမ္မတဂျိုးဘိုက်ဒန်အမျိုးသားလုံခြုံရေးမဟာဗျူဟာဟာတရုတ်နဲ့ရုရှားကိုဦးတည်ထားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်သတင်းပြည်စုံကိုကြည့်ရှုလိုက်ကြအောင်ပါအမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့အမျိုးသားလှုံ့ဆော်ရေးမဟာဗျူဟာဟာတရုတ်ရဲ့အင်အားကြီးထွားလာခြင်းနဲ့ရုရှားကိုဦးတည်ထားတယ်လို့နိုင်ငံတကာသတင်းများကရေးသားဖော်ပြခဲ့ကြပါတယ်။တရုတ်အင်အားကြီးထွားလာမှုကိုထိန်းချုပ်ရန်ဂျိုးဘိုင်ဒန်တဲ့အနေနဲ့ကာလအတန်ကြာနှောင့်လင်းခဲ့ရတဲ့အမျိုးသားလှုံ့ဆော်ရေးမဟာဗျူဟာကိုအင်ဂျီရောကအော်တိုဝါလာ12ရက်နေ့တွင်ထုတ်ပြန်ခဲ့ကြောင်း VOA အင်္ဂလိပ်ပိုင်းကဖော်ပြထားပါတယ်။အမေရိကန်ဟာဒီမိုကရေစီနိုင်ငံများရင်ဆိုင်နေရတဲ့စိန်ခေါင်းမှုများကိုကင်လွယ်ဖြေရှင်းရန်အတွက်မဟာမိတ်များနဲ့လက်တွဲလှုပ်ဆောင်ခြင်းအရေးပါမှုကိုပြန်လည်အလေးပေးနေစမှာပဲအဆိုပါမဟာဗျူဟာကိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဂျူကရိန်းကျတဲ့ကြောင့်နှောင့်နှေးခဲ့ရတဲ့စာမျက်နှာ48မျက်နှာပါမဟာဗျူဟာစာလန်းတွင်အသွေးခေါ်ပြောင်းလဲပုံများထင်ထင်ရှားရှားမပါဝင်တဲ့ပြင်ဘိုင်ဒန်ရဲ့နိုင်ငံရေးမူဝါဒအတွက်အယူအဆကြီးကြီးမားမားမိတ်ဆက်ထားခြင်းလည်းမတွေ့ခဲ့ရပါဘူးနိုင်ငံရေးမူဝါဒအယူအဆများအစားရာထူးထူးပြောင်းလဲမှုနဲ့အာဏာရှင်အစိုးရများကျေပြန့်လာခြင်းကဲ့သို့ကမ္ဘာလုံးဆိုင်ရာချင်းချောက်များကိုကြော်လွှမ်းရန်အတွက်အမေရိကန်ရဲ့ဦးဆောင်မှုအဓိကတော့ချက်ဖြစ်ကြောင်းအင်ဗီလိုက်သဘောတရားရေးရာရှုမြင်ချက်ကိုယခုထုတ်ပြန်ချက်ထဲမှာမိန့်မောင်းထုတ်ပြန်ထားပါတယ်ရုရှားကျူးကျော်စစ်စတင်ပြီးနောက်တရုတ်ဟာကမ္ဘာလုံးဆိုင်ရာစီးပင်းစည်းကမ်းများအတွက်အဆိုးရွားဆုံးစင်ခုံမှုကိုကိုးစားပြုနေကြောင်းထုတ်ပြန်ချက်ထဲမှာဆက်လက်ရေးသားထားပါတယ်။ကမ္ဘာသားတရုတ်ဩစာဆက်ရှိနေမယ်လို့ယူဆထားပါကအမေရိကန်ဟာစူပါပါဝါအနေထားနဲ့စီးပွားရေးလက်နက်ပြန်ဆိုင်မှုအပိုင်းမှာအနိုင်ယူရမယ်လို့အဆိုပါမဟာဗျူဟာနဲ့ချမှတ်ထားပါတယ်။တရုတ်ပြည်သူတမန်နိုင်ငံဟာရေရချက်ရှိရှိနဲ့ကမ္ဘာလုံးဆိုင်ရာကစားကွက်တွေမှာတော့နိုင်ငံတကာအစီအစဉ်ကိုတိမ်းဆောင်းစင်မဲ့အလားအလာပုံများလာပြီးအမေရိကန်ပြည်ထောင်စုကနိုင်ငံချင်းချင်းပြန်ဆိုင်မှုများကြောင့်တာဝန်သိသိနဲ့စီမံခန့်ခွဲပေးရန်တန်လိမ့်နဲ့ခြားထားဆဲဖြစ်ကြောင်းအမေရိကန်မျိုးသားလုံခြုံရေးအကြံပေးဂျက်ဆူလီဘက်ကမူဝါဒအကျိုးသုံးသပ်မှုဖြင့်အော်တိုဝါလာ12ရက်နေ့တွင်ထုတ်ပေါ်ပြောကြားခဲ့ပါတယ်။ဘိုင်ဒန်ဟာယခင်တမန်တော်ဒေါ်နယ်ထရန့်ချမှတ်ခဲ့တဲ့တရုတ်ကုမ္ပဏီများအပေါ်စီးကြက်ခွန်များကောက်ခံခြင်းအပါအဝင်အဓိကနိုင်ငံကြီးမူဝါဒပေါ်အခြေတင်ဆွေးနွေးမှုများကိုမဖြေရှင်းရသေးပဲရှိပါတယ်။ဒါပြင်ကာလအတန်ကြာအောင်မဟာမယောင်းဆော်ရီအာရေဗျနဲ့ဆက်ဆံရေးပြပြနေခြင်းအပါအဝင်ရုရှားပေါ်လည်းအရေးယူဆောင်ရွက်မှုများဇာတ်လိုက်ချမှတ်ခဲ့ပါတယ်။လက်ရှိမှာရုရှားစွန့်ရင်ကိုအာရှအင်အားကြီးအိန္ဒိယကမှီခိုလာရပြီဖြစ်ပါတယ်။ကမ္ဘာအကြီးဆုံးရေနံထုတ်လုပ်သူများဖြစ်တဲ့ OPEC Plus ကအမေရိကန်ကန့်ကွက်မှုကြောင့်သူ့ရဲ့ရေနံထုတ်လုပ်မှုပြည်မှာကိုဖျက်တောက်မယ်လို့ပြီးခဲ့တဲ့တနင်္ဂနွေကကြေညာခဲ့ပြီးအမေရိကန်ကလည်းဆော်ရီအာရေဗျနဲ့သူ့ရဲ့ဆက်ဆံရေးကိုပြန်လည်သုံးသပ်နေပြီဖြစ်ကြောင်းယခုတနင်္ဂနွေအစောပိုင်းတွင်ရက်စူလီဘန်ကသဘောထားမှတ်ချက်ပေးပြီးတုတ်ပြန်ခဲ့ပါတယ်။ကျန်းနိုင်တဲ့တင်ထဏာရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အကစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဘာစီလိုနာအသင်းဟာချန်ပီယံလိမ့်မှာကစားဖို့မထိုက်တန်ဘူးလို့နီးပြဆာဗီကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုကြည့်အောင်ပါ။အင်တာမီလန်အသင်းနဲ့3-0စီတရေကြပြီးနောက်ဘာစီလိုနာအသင်းဟာချန်ပီယံလိမ့်မှာကစားဖို့မထိုက်တန်ဘူးလို့နီးပြဆာဗီကပြောလိုက်ပါတယ်။ဆာဗီကအင်ကွင်းမှာအင်တာမီလန်အသင်းကိုအနိုင်မရခဲ့တဲ့အတွက်ဒီပြိုင်ပွဲမှာဆက်ရှိဖို့မထိုက်တန်တော့ပါဘူး။ပြီးခဲ့တဲ့ရာသီကကျွန်တော်တို့ဒီပြိုင်ပွဲအတွက်လုံလောက်မှုမရှိခဲ့ပေမဲ့ဒီရာသီမှာတော့ကျွန်တော်တို့လုံနိုင်ခဲ့ပါတယ်။အခုတစ်ချိန်ကတော့ကျွန်တော်တို့ရဲ့အမားတွေပါပဲကျွန်တော်အလွန်စိတ်ပြတ်ဝမ်းနေပြီးဒေါသထွက်နေပါတယ်ဒီအတွက်ကိုယ့်ကိုယ်ပဲဝေဖန်ရပါမယ်ကျွန်တော်တို့ချန်ပီယံလိမှာကစားဖို့မထိုက်တန်ပါဘူးဒါဟာကျွန်တော်ကိုနာကျင်စေပေမဲ့အမှန်တရားတွေပါလို့ပွဲပြီးသတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါဘာစီလိုနာအသင်းဟာဒီဘက်မှာတကူကိုမရှိနဲ့ဦးဆောင်ဝင်ရခဲ့ပေမဲ့ပွဲပြီးနာကျင်အချိန်ပေါ်မှာလီဝန်ဒေါစကီရဲ့အဖိုးတန်ချေပါကိုကြောင့်လားတစ်ဖက်3-0စီတရေနဲ့ပြီးဆုံးခဲ့တာဖြစ်ပါတယ်ဘာစီလိုနာအသင်းဟာဒီရက်လက်ကြောင့်အုပ်စုတွင်ဒုတိယနေရာကအင်တာမီလန်အသင်းနဲ့သုံးမှတ်ကွာဟသွားခဲ့တာဖြစ်ပြီးနောက်တစ်ဆင့်တက်ဖို့ခက်ခဲသွားပြီဖြစ်ပါတယ်။ဘာစီလိုနာအသင်းဟာမနစ်ကလည်းအုပ်စုကနေထွက်ခဲ့ရပြီးယူရိုပါလိဆင်ကစားခဲ့ရတာပါ။အဲဒါကြောင့်အခုနှစ်မှာလည်းဒီလိုပဲယူရိုပါလိဆင်ကစားရဖို့နှိစက်သွားခဲ့တာဖြစ်ပါတယ်။ဘာစီလိုနာအသင်းဟာမနစ်ကလည်းမဖြစ်အောင်အခုနှစ်ရာသီမှာဒီဝန်ဒေါစကီ၊ရာဖင်ဟာ၊ကက်စီ၊ကွန်ဒီပါဝင်ဇာတမအများပြကိုအားပြည့်ခဲ့ပြီးမြန်ချန်ပီယံလိမှာရလဒ်တွေဆိုးရွားနေတယ်ဖြစ်တာပါ။ဘာစီလိုနာအသင်းအနေနဲ့နောက်ထပ်ကစားရမယ့်ချန်ပီယံလိပွဲတွေမှာဘိုင်ယန်မြူနစ်နဲ့တွေ့ဆုံနေတာဖြစ်ပြီးအနိုင်မရခဲ့ရင်တော့ယူရိုပါလိဂ်ကစားရဖို့တေချာသွားပြီဖြစ်ပါတယ်။ဘာစီလိုနာအသင်းဟာချန်ပီယံလိမှရလဒ်မကောင်းပေမဲ့လာလီဂါမှာတော့၈ပွဲကစားပြီးမှချုံပွဲမရှိရမှတ်22မှတ်နဲ့အမှတ်ပေးစရာထိတ်ဆုံးနေရကိုဦးဆောင်နေတာပါ။ဘာစီလိုနာအသင်းဟာဒီတစ်ပတ်မှာတော့ရမှတ်သူဂိုးကွာချားချက်ကြောင့်ဒုတိယနေရာမှာရှိနေတဲ့ရီယယ်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။စီအန်အိုင်သတင်းဌာနရဲ့အော်တိုဘာလ23ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးသူများအားလုံးစိတ်ချမ်းသာကိုယ်ကျန်းမာကြပါစေရှင်။